2019ခုနှစ်အတွက်ကမ္ဘာ့ဘဏ်ကထုတ်ပြန်တဲ့ထူးရင်းဘီဇနက်အညွှန်းကိန်းမှာမြန်မာနိုင်ငံကအဆင့်151မှာပဲဆက်လက်ရှိခဲ့ပြီးနောက်2020မှာထုတ်ပြန်မဲ့အညွှန်းကိန်းမှာတော့အဆင့်100အောက်ရောက်ရှိဖို့စီးပွားရေးဆိုင်ရာကိစ္စရပ်တွေကိုအရှိန်အဟုန်မြင့်လှုပ်ဆောင်မှာဖြစ်ကြောင်းစီးပွားရေးနဲ့ကုသရေးရဒုတိယဝန်ကြီးကပြောပါရယ်2018ခုနှစ်မှာထုတ်ပြန်တဲ့2019ခုနှစ် Ease of Doing Business အညွှန်းကိန်းထုတ်ပြန်ချက်မှာမြန်မာနိုင်ငံကအဆင့်151နေရာမှာပဲရပ်တည်ခဲ့ပြီးစစ်တမ်းကိုအများဆုံးခံခဲ့ရတဲ့အာဖဂန်နစ္စတန်နိုင်ငံကမြန်မာနိုင်ငံကိုကျော်တက်ပြီးအဆင့်169နေရာမှာရပ်တည်ခဲ့ပါတယ်။ဒီအခြေအနေတွေကိုကြည့်ပြီးလာမယ့်နှစ်မှာထုတ်ပြန်မယ့် Doing Business အညွှန်းကိန်းမှာတော့မြန်မာနိုင်ငံကအဆင့်100အောက်ကိုရောက်ရှိဖို့စီးပွားရေးဆိုင်ရာလှုပ်ဆောင်ရမယ့်ကိစ္စရပ်တွေကိုနိုဝင်ဘာလ18ရက်နေ့မှာလှဆင်ပြုလုပ်တဲ့ဒုသမရာတင်နဲ့မြမစီးပွားရေးလုပ်ငန်းရှင်များတွေ့ဆုံပွဲမှာစီးပွားရေးနဲ့ကုသရေးဝန်ကြီးဒုတိယဝန်ကြီးဦးအောင်ထူးကပြောကြားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံအတွက်အညွန်ကိန်းကို100အောက်ကိုရောက်ရှိလာဖို့စွမ်းကိုစူးစမ်းကြရမှာဖြစ်ပါတယ်။ဒါမဲ့နေ့ပဲသက်ဆိုင်ရာဖွဲ့ဖွဲ့များအနေနဲ့ဒီမန်းချက်များချမှတ်ပြီးပြည်ပြည်ပြောင်းလဲမှုများကိုထဲထဲဝင်ဝင်နဲ့အရှိန်အဟုန်မြင့်လှုပ်ဆောင်ရန်လိုအပ်တယ်လို့ကောက်ချက်ချလိုက်ပါတယ်။ဒီမန်းချက်ကိုရန်နဲ့ရန်နဲ့တန်လျက်ဖြစ်ကြပြီလေ။ဒီခုနှစ်နိုင်ငံတကာအညွှန်းကိန်းများရဲ့အခြေအနေကိုလေ့လာရမှာမိမိတို့အနေနဲ့တိတ်တိတ်ကြီးကြိုးစားမယ်ဆိုလို့ရှိရင်ဖြစ်နိုင်ရဲဆိုတာကိုတွေ့ရပါတယ်ဒီမြန်မာနိုင်ငံကပြည်ပြည်တော်မှာအစ်စ်တရားရအောင်ကိုရည်မှန်းမယ်ဆိုပြီးတော့ထားတဲ့ဒီအချိန်မှာအိန္ဒိယနိုင်ငံကမနစ်ကအစ်စ်တရားရရှိခဲ့ပါတယ်အဲ့တော့အိန္ဒိယနိုင်ငံကိုပြန်လဲကျွန်တော်စောင့်ကြည့်ပြီးတော့မှကျွန်တော်အနေနဲ့ဘယ်လိုတိုးတက်အောင်လုပ်မလဲလို့ဟိုကြိုးပမ်းနေတဲ့အချိန်ပါပဲအိန္ဒိယနိုင်ငံကဆိုလို့ရှိရင်ဒီနှစ်မှာအစ်စ်89ကိုရရှိလာတာတွေ့ရပါတယ်မြန်မာနိုင်ငံနဲ့2021မှာတရားအောက်ကိုမြန်မာကယူမန်ချက်ကြီးမားလို့လည်းမဆိုနိုင်ပါဘူးထက်ကပြောခဲ့သူပဲဒီသက်ဆိုင်ရာတာဝန်ရှိပုဂ္ဂိုလ်များဒီပုဂ္ဂလိကန္တာအဖွဲ့အစည်းများအနေနဲ့တည်တည်ဝင်ဝင်စိတ်ဓာတ်ဒီနေ့နဲ့ကြိုးစားလို့ဆိုရင်ဒီမန်ချက်ဟာရဖို့ရတဲ့ယူမန်ချက်လို့စီးပွားရေးလုပ်ငန်းရလွယ်ကူတဲ့နိုင်ငံအညွှန်းကိန်း Ease of Doing Business အတွက်တိုင်းတာတဲ့အချက်တွေကစီးပွားရေးလုပ်ငန်းစတင်ခြင်းအဆအဦးဆောက်လုပ်ခွင့်ရယူခြင်းလျှက်စစ်ဓာတ်အားရရှိနိုင်မှုပိုင်ဆိုင်မှုမှတ်ပုံတင်ခြင်းချင်းငွေရရှိနိုင်မှုအနည်းစုရင်းနှီးမြှုပ်နှံသူများအားအကာအကွယ်ပေးခြင်းအခွန်ပေးဆောင်မှုပြည်ပကုံသွယ်မှုစာချုပ်စာရမ်းများအကောင့်အထည်ပေါ်ဆောင်ရွက်ခြင်းနဲ့ Resolving Insolvency အပေါ်ခြေခံတဲ့အချက်၁၀ချက်ကိုကြည့်ပြီးဆုံးဖြတ်တာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့အဆိုပါအချက်၁၀ချက်မှာစီးပွားရေးလုပ်ငန်းများအတွက်တစ်ခုတည်းသောမှတ်ပုံတင်စနစ်ဆောင်ရွက်ဖို့ပြင်ဆင်နေဆဲဖြစ်ပြီး Credit Borrower အတွက် License ခွင့်ပြုရန်ဆောင်ရွက်ထားဆဲရှိတဲ့အခြေအနေမှာရှိပါတယ်အဲ့ဒီမှာအခွန်ဆိုင်ရာမှာတော့ Secure Transition Law ကိုထုတ်ပြန်နိုင်ရန်ဥပဒေမူကြမ်းအစဉ်အသင့်ဆောင်ရွက်နေဆဲဖြစ်ပြီးပြန်လည်ပြင်ဆင်ထားတဲ့ Tax Administration Procedure Law ကိုလွှတ်တော်ကိုတင်ပြထားဆဲဖြစ်ပါတယ်အခွန်ဆိုင်ရာပြုပြင်ပြောင်းလဲမှုကိုပြန်လည်သုံးသပ်ပြီးရှင်းလင်းလွယ်ကူစေခြင်းဆိုင်ရာဆောင်ရွက်ဆဲဖြစ်တယ်လို့သိရပါတယ်ပို့ကုန်လိုင်စင်များလွယ်ကူရှင်းလင်းစေရေး Trade Border ကိုအချက်လက်များဖြည့်ဆွက်ပြီးအစဉ်မြင့်တင်ခြင်း National Single Window အတွက် Blueprint ပြင်ဆင်ခြင်းတို့ကိုလည်းဆောင်ရွက်ဆဲဖြစ်ပြီးinsolvency law နဲ့ပတ်သက်ပြီးဆောင်ရွက်နေဆဲအခြေအနေတွေမှာရှိတယ်လို့သိရပါတယ်ဒူရင်းဘီဇနက်အစီရင်ခံစာမှာမြန်မာနိုင်ငံက2014ခုနှစ်မှာအဆင့်182ဆင့်2015ခုနှစ်မှာ189ဆင့်2016မှာ181ဆင့်2019မှာတော့အဆင့်190မှာရှိခဲ့ပါတယ်အဲ့ဒီနောက်2018မှာတော့အဆင့်181ကိုကျခဲ့ပြီး2019ခုနှစ်အတွက်ထုတ်ပြန်မှုမှာတော့အဆင့်181ဆင့်မှာပဲရှိခဲ့တာဖြစ်ပါတယ်ကမ္ဘာ့ဘဏ်ကထုတ်ပြန်တဲ့ဒူရင်းဘီဇနက်အညွှန်းကိန်းမှာအဆင့်မြင့်တက်လာခြင်းအပြင်ပြည်ပရင်းနှီးမြှုပ်နှံမှုတွေပုံမှန်ဝင်ရောက်နိုင်ပြီးစီးပွားရေးပုံမှန်ကောင်းမွန်လာနိုင်မှာဖြစ်တယ်လို့သိရပါတယ်ဒူရင်းဘီဇနက်အညွှန်းကိန်း2019ခုနှစ်အတွက်ပြုပြင်ပြောင်းလဲမှုအကောင်းဆုံးနိုင်ငံတွေထဲမှာအာဖဂန်နစ္စတန်အဆင့်169 Djibouti အဆင့် 69 တရုတ်နိုင်ငံအဆင့် 46 အဇာဘိုင်ဂျန်နိုင်ငံအဆင့် 25 နဲ့အိန္ဒိယနိုင်ငံအဆင့် 89 တို့ဖြစ်တယ်လို့သိရပါတယ်